social media ဆိုရဲအရာဒီဘက် century မှာတော်တော်လေးတိုးတက်လာပါတယ်ကလေးအစလူကြီးအထိပါတော်တော်လေးအသုံးပြုလာကြတယ်ကျွန်တော်အမြင်ပြောရမယ်ဆိုရင်သူ့မှာ positive side နဲ့ dark side ဆိုပြီးရရှိတယ်ဒါကတော့ရှင်းပါတယ်ကောင်းတဲ့ဘက်မှာအသုံးချရဆိုရင်ကောင်းတဲ့ကျိုးခံစားရမယ်ဆိုးတဲ့ဘက်မှာအသုံးချရဆိုရင်တော့ဆိုးရဖြစ်မယ်အခုခေတ်လူတော်တော်များများအသုံးပြုနေရကိုပြောရရင် toxic ဖြစ်နေရလို့ထင်တယ် social media မှာ post တစ်ခုတင်လိုက်တိုင်း reaction တွေ comment တွေရလာတယ် follower တွေတက်လာတာကိုမြင်တဲ့အခါမှာ satisfy ဖြစ်ပြီးကျွန်တော်တို့ရဲ့အုံနောက်က dopamine level တွေတက်လာတယ်ဒီလိုနဲ့ပဲဆက်အသုံးပြုနေကြပြီးတော့အချိန်တွေမသိမသာကုန်ဆုံးနေကြတယ်အခုဗီဒီယိုကြည့်နေတဲ့လူကရောအဲ့ထဲမှာပါနေပြီလားကျွန်တော်ဒီဗီဒီယိုလေးကိုလုပ်ချင်နေတာတော်တော်လေးကြာခဲ့ပါပြီကျွန်တော်ရမ်းကြိုက်တဲ့ YouTuber တယောက်ပေါ့နော် Nicholas Crystal ကလည်းလွန်ခဲ့တဲ့3နှစ်လောက်ကဒီလိုမျိုးဗီဒီယိုကိုသူလုပ်ခဲ့တယ်အဲ့ကလေးကကျွန်တော် try ကြည့်နေတာကျွန်တော်အခုမှလိုက်ပြီးတော့လုပ်ဖြစ်တယ်ဒီဗီဒီယိုကိုမပြောခင်မှာကျွန်တော်ရဲ့အကြောင်းကိုကျွန်တော်အရင်ဆုံးပြောပြချင်ပါတယ်အရင်တော့ကျွန်တော်က social media ကိုလုံးဝနေမနာညမနာကိုသုံးခဲ့တာပါပြောရမယ်ဆိုရင်ကျွန်တော်တို့ toxic ဖြစ်ခဲ့တယ်ပေါ့နော်သုံးတဲ့ဟာတွေကလည်းဟိုအကျိုးရှိနေတဲ့အရာတွေမဟုတ်ဘူးဗျာနောက်ဆုံးမှကျွန်တော်ပြန်ပြီးတော့ realize လုပ်နိုင်ခဲ့တယ်ကျွန်တော်ဒီ social media platform တွေကို3နာရီ short ပြီးတော့ကျွန်တော်လေးလာစရာရှိတာအများကြီးလေးလာခဲ့တယ်အဲ့တော့ကျွန်တော်ရဲ့ audience တွေကိုလည်းကျွန်တော်အဲ့လိုမျိုးဖြစ်စေချင်ပါတယ်အဲ့တော့ဒီနေ့ဗီဒီယိုမှာကျွန်တော်နှစ်ပတ်တိတိ social media detox လုပ်ပါမယ်နှစ်ပတ်လုံးကျွန်တော် social media လုံးဝမသုံးဘူးပြီးတော့အဲ့နှစ်ပတ်ပြည့်တဲ့အခါမှာကျွန်တော်ဘာထူးခြားမလဲဆိုတာတစ်ချက်ကြည့်မယ်တချို့ limitation တွေရောရှိလိမ့်မယ်သိကြတာတစ်ခုကတော့ Facebook YouTube Instagram TikTok ကျွန်တော်လုံးဝမသုံးပါဘူး social media နဲ့ပတ်သက်ပြီးတော့ကျွန်တော်ဘာပဲလုပ်လို့ရမလဲဆိုရင် Spotify နဲ့ SoundCloud ကနေပြီးတော့ကျွန်တော်သချင်းတွေနားထောင်လို့ရမယ်ပြီးတော့ client အနေနဲ့စကားပြောရမယ့်အခါမှာကျွန်တော် Telegram ဒါမှမဟုတ်ရင် Viber ကနေပြီးတော့စကားပြောလို့ရမယ်တကယ်လို့ကျွန်တော်ရဲ့ page မှာသင်တန်းသားတွေစာလာမိတဲ့အခါမှာကျွန်တော် business site ကိုဝင်သုံးပြီးတော့ဖြည့်လို့ရမယ်ဒါပါပဲsocial media မသုံးတဲ့ကာလအတွင်းမှာကျွန်တော်ဘာတွေလုပ်မလဲဆိုရင်ပထမဆုံးအနေနဲ့ကျွန်တော်စာတွေဖတ်မယ်ကျွန်တော်ရဲ့ TheGuyFromMyanmar page မှာ videography သင်တန်းအသစ်လေးဖွင့်ဖို့အတွက်ကျွန်တော် plan ချမယ်ပြီးရင်အဲ့ဒါတွေကို account ထဲပို့မယ်ပြီးတော့ရင်ကျွန်တော်အားတဲ့ချိန်မှာတခြားကျွန်တော်ဝါသနာပါတဲ့အရာလေးကျွန်တော်လုပ်မယ်အခုစပြီဆိုတော့ကျွန်တော်ဘာလုပ်မလဲဆိုရင်ဖုန်းထဲမှာရှိတဲ့ social media app တွေအကုန်ဖျက်ပစ်ပါမယ်အခုကစပြီးတော့ကျွန်တော် hata video တွေလည်းမကြည့်ရတော့ဘူး Softbox content တွေလည်းကျွန်တော်ဘာမှမမြင်ရတော့ဒီနေ့ကတော့ပြောရမယ်ဆိုရင် week 1ရဲ့ day 1ပဲဖြစ်ပါတယ်ကျွန်တော်မန်တိုင်းဝင်ခံရမယ်ဆိုရင်ဒီနေ့အိယာထားနောက်ကြပါတယ်နေ့လေ1နာရီကျော်မှကျွန်တော်နိုးလာရပါတော့နောက်ပြီးရင်ဘာဖြစ်လဲဆိုရင်ကျွန်တော်ကပုံမှန်ဆိုရင်အိယာထားနိုးတဲ့အခါမှာကျွန်တော်ဖုန်းကိုအမြဲတမ်းကြည့်ပြတယ်ပေါ့နော်ဒီနေ့တော့ကျွန်တော်မကြည့်မိအောင်နေတယ်စိတ်ထဲမှာတော့နည်းနည်းတော့တစ်မျိုးဖြစ်တယ်ဗျာဒီလားဒါပေမဲ့မိုက်တယ်အခု coffee မှာထားတဲ့ရောက်လာနေကျွန်တော်ဒီနှစ်ပတ်အတွင်းမှာကျွန်တော်လုံးမဲ့အရာတွေကိုကျွန်တော် plan ချမယ်ပြီးတော့ကျွန်တော်ရွှေနှုတ်ကနေပြီးတော့စာအုပ်ဖတ်မယ် audio လေးတွေနားထောင်မယ်ပြီးရင်ဒီနေ့အိမ်ကိစ္စနဲ့ပတ်သက်ပြီးတော့လုပ်ဆရာရှိရလေးလုပ်မယ်ကျွန်တော်အမိုက်ပြစ်တာတွေပါရညာရပါတော့အဲ့တော့time table လုပ်ပြီးဆိုတော့ကျွန်တော်စာဖတ်ပါမယ်ကျွန်တော်ဒီရက်ပိုင်းမှာရွှေနှုတ် app ကိုစမ်းသုံးနေပါတယ်ပုံမှန်ဆိုရင်ကျွန်တော်ကစာအုပ်တွေဝယ်ထားပြီးမဖတ်ဖြစ်တာများတယ်စာဖတ်မှလည်းတော်တော်ပြင်းတယ်ဒါပေမဲ့ဒီရွှေနှုတ် app မှာဆိုရင် audio တွေပါကျွန်တော်တို့နားထောင်လို့ရတယ်ကျွန်တော်ကြိုက်တာတစ်ခုကမူရင်းစာအုပ်ရဲ့အနှစ်သာရကိုမပြတ်အောင်တို့လုပ်ပြီးထားတယ်အားလုံးပဲမင်္ဂလာပါကျွန်တော်စာဖတ်မှပြင်းတဲ့အခါ audio တွေလည်းနားထောင်လို့ရတယ်။လေ့လာရမယ့်စာအုပ်လေးကတော့စာရေးသူ Susan Forward ရေးသားထားတဲ့ Houses Parents ဆိုတဲ့စာအုပ်လေးရဲ့နှစ်ချုပ်ကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။အခုစာဖတ်ပြီးဆိုတော့ video editing လုပ်ရမယ့်အချိန်ရောက်ပါပြီ။ video edit လုပ်ပြီးရတဲ့ကျွန်တော်နောက်ထပ် page မှာတင်ဖို့အတွက် content ရှာရမယ် script တွေရေးပါမယ်။ဘာလို့နဲ့ညရောက်သွားတဲ့အခါမှာတော့ border ရင်းနဲ့စားကြတောက်ကြရင်းနဲ့ပဲ day 1ကတော့ကျွန်တော်တို့ AECC ပဲဖြတ်သန်းသွားနိုင်ခဲ့ပါတယ်။ပထမအပတ်ထဲမှာတော့ကျွန်တော်အလုပ်တွေလုပ်ရင်လေးလာစရာတွေလေးလာရင်းနဲ့ပဲအချိန်ကုန်ခဲ့ပါတယ်မပြီးပြတ်သေးတဲ့အလုပ်တွေတော်တော်များများကိုလည်းကျွန်တော်ပြီးသွားပါတယ်သင်တန်းအတွက်လည်းသင်ခန်းစာအသစ်တွေအများကြီးရိုက်ဖြစ်လိုက်တယ်ကျွန်တော်တော်တော်လေးအကျိုးရှိသွားပါတယ်ဒီနေ့ဆိုရင်ကျွန်တော် social media မသုံးတာတစ်ပတ်ပြည့်သွားပါပြီဖြစ်စင်တော့ဒီနေ့က New Year နေ့ပါအဲ့တော့အားလုံးပဲ Happy New Year ပါနေ့တစ်မှာစိတ်တစ်လူတစ်နဲ့ကင်မရာတစ်တွေဝယ်ယူနိုင်ပါစေလို့ကျွန်တော်ဆုတောင်းပေးလိုက်ပါတယ်အဲ့တော့ဒီမှာတစ်ခါလေးကျွန်တော် giveaway ကိစ္စလေးပြောချင်ပါတယ်အဲ့ဒါကတော့ရွှေနှုတ်ကနေပြီးတော့ကျွန်တော်ရဲ့ audience 3ယောက်စာအတွက်
2000ကျပ်တန် giveaway ကိုတစ်လစာပေးမှာပဲဖြစ်ပါတယ်တကယ်လို့ကိုဝယ်ပြီးတော့အစမ်းသုံးကျင်တဲ့လူတွေအတွက်လည်း discount တွေရှိပါသေးတယ်အဲ့ဒါကတော့ရွှေနှုတ်ကနေပြီးတော့စီစဉ်ပေးထားတဲ့ကျွန်တော်ရဲ့ refer code နဲ့သွားပြီးတော့ဝယ်တဲ့အခါမှာတစ်နေ့စာဝယ်ဆိုရင်35% discount ရမယ်တကယ်လို့တစ်သက်စာဝယ်မယ်ဆိုရင်တော့10သိန်းကျပ်အစား9သိန်း9000ကျပ်ပဲကျမှာဖြစ်ပြီးတော့နောက်ထပ် account တစ်ကောက်မှာထပ်ပြီးတော့ရအောင်မှာပဲဖြစ်ပါတယ်3ရက်တစ်ခါ application ထဲမှာစာအုပ်အသစ်တွေကို update လုပ်ပေးတယ်ပြီးတော့ download ဆွဲပြီးတော့နားထောင်လို့လည်းရပါတယ်အဲအကြောင်းမလို့မ try ရသေးတဲ့လူတွေစမ်းပြီးတော့ try ကြည့်ဖို့ကျွန်တော်ပြောချင်ပါတယ်ပထမတစ်ပတ်မှာကျွန်တော်အတွက်အဆင်ပြေပေမဲ့ week 2ရောက်တဲ့အခါမှာစပြီးတော့ကျွန်တော်တော်လေးကိုပြင်းလာပါတယ်တနေ့အိမ်မှာနေပြီးတော့ video edit တွေလုပ်လိုက် content တွေရေးလိုက်နေအချိန်တွေကုန်နေတယ်အဲ့တော့ week 2မှာအလုပ်တွေလုပ်နေရထက်ဆိုင်ကျွန်တော်ကြိုက်တာတွေကိုပဲကျွန်တော်လုပ်မယ်ကျွန်တော်အပြင်ထွက်ပြီးတော့ relax လုပ်မယ်ကျွန်တော်ရှောက်သွားမယ်ပြီးရင်ကျွန်တော်ဝါသနာပါတဲ့အရာကြီးကျွန်တော်လုပ်ပါမယ်တော်တော်များများမသိကြသေးရဲ့ကျွန်တော်ရဲ့ဝါသနာတစ်ခုရှိပါတယ်အဲ့ဒါကDJ တီးရပဲဖြစ်ပါတယ်ဒီနေ့ကတော့ပြောရမယ်ဆိုရင်ကျွန်တော် social media မသုံးတာ2ပတ်ပြည့်ရဲ့နေ့ပါတလက်စားတဲ့ဒါကတော့ကျွန်တော်ရဲ့2024အတွက်ဆက်တဲ့အသစ်လေးပါကျွန်တော်နောက်မှထည့်စရာရှိရလေးလည်းထည့်အောင်မယ်အဲ social media မသုံးတာနဲ့ပတ်သက်ပြီးတော့ဘာကြီးထူးခြားလဲဆိုရင်တော့ကျွန်တော်လောကကြီးနဲ့ခဏတာဆက်ပြတ်သွားတယ်ပြီးတော့ကျွန်တော်တို့အချိန်တွေအများကြီးပိုလာခဲ့ဒီမှာကျွန်တော်တို့ခုပြောချင်တာကကျွန်တော်လိုမျိုးပြင်းတတ်တဲ့လူတွေတော်တော်လေးကို view site တင်ပါတယ်တေချာလေးပလန်ချပြီးတော့ကျွန်တော်အလုပ်ကိုလုပ်တင်ပါတယ်ဘာလို့လဲဆိုတော့ကျွန်တော် social media မသုံးတဲ့ကာလတွေမှာကျွန်တော်အချိန်တွေအရန်ပိုနေတယ်အဲ့တော့တနေ့ဘာမှလုပ်စရာမရှိဘူးဆိုရင်အိတ်လိုက်စားလိုက်နေပဲအချိန်တွေကုန်နေမှာပါကျွန်တော်ကတော့ပြောရမယ်ဆိုရင်လူတိုင်းကိုဒီလိုမျိုး try ကြည့်စေချင်ပါတယ်အားကစားလိုက်စားတဲ့လူတွေအတွက်ဒီလိုမျိုးလုပ်တာကပို့ပြီးတော့တည်တာလိမ့်မယ်လို့ကျွန်တော်ထင်ပါတယ်အားလုံးပဲဒီဗီဒီယိုလေးကိုအဆုံးထိကြည့်ပေးကြတဲ့အတွက်ကြောင့်မလို့လဲကျွန်တော်ကျေးဇူးအများကြီးတင်ပါတယ်2024မှာကျွန်တော် content တွေအများကြီးလုပ်ဖို့ရှိရကြောင်းမလို့ကျွန်တော်ရဲ့ page ကို like and follow မလုပ်ရသေးရင်လည်းလုပ်ပေးပါအောင်တကယ်လို့ YouTube channel ကနေကြည့်နေတဲ့လူတွေလည်းကျွန်တော်ရဲ့ YouTube channel လေးကို subscribe လုပ်ပေးကြပါအောင် video editing နဲ့ပတ်သက်ပြီးတော့သင်တန်းတက်ရှင်တဲ့လူတွေလည်းကျွန်တော်ရဲ့သင်တန်းကိုတက်လို့ရပါသေးတယ်ကျွန်တော်ရဲ့ community တွေကနေပြီးတော့အားလုံးကို welcome လုပ်ပါတယ်အဲ့တော့အားလုံးပဲနောက် video မှာပြန်ပြီးတော့တွေ့ကြပါမယ်